ပရိသတ်ကြီးအားလုံးပဲမင်္ဂလာပါရှင်ဒီနေ့တင်ဆက်ပေးဖို့ရွေးချယ်ထားတဲ့သတင်းတွေကိုမကြာညာခင်ခုလေးတင်ကြားဖြတ်ဝင်လာတဲ့အရေးကြီးသတင်းကိုပထမဦးဆုံးတင်ဆက်ပေးပါမယ်။နိုင်ငံတကာကဝိုင်းဝန်းဖယ်ရှားပိတ်ဆို့တန်ခတ်အရေးယူထားသောအကြမ်းဖက်စစ်ကောင်စီကိုတရုတ်နိုင်ငံကကန်ဒေါ်လာ 3.6 တန်းပေးနိုင်ငံတကာကဝိုင်းဝန်းဖယ်ရှားပိတ်ဆို့တန်ခတ်အရေးယူထားတဲ့အကြမ်းဖက်စစ်ကောင်စီကိုတရုတ်နိုင်ငံကကန်ဒေါ်လာ 3.6 တန်းပေးအပ်လိုက်ပါတဲ့မဲခေါင်လန်ချန်းပူပေါင်းဆောင်ရဲ့အထူးရန်ပုံငွေစီမံကိန်းခေါင်းစဉ်အောက်ကနေတရုတ်အစိုးရကစစ်ကောင်စီကိုအမေရိကန်ဒေါ်လာ 3.6 တန်းထောက်ပံ့ဖို့သဘောတူလက်မှတ်ရေးထိုးခဲ့ပါ။အဲ့ဒီသဘောတူညီချက်အရစစ်ကောင်စီဝန်ကြီးဌာန6ခုကကောင်ထယ်ဖို့ဆောင်ရွက်မဲ့စီမံကိန်း10နှစ်ခုအတွက်အမေရိကန်ဒေါ်လာ 3.6 တန်းခန့်ကိုတရုတ်အစိုးရကစစ်ကောင်စီကိုပေးအပ်သွားမှာဖြစ်တယ်လို့စစ်ကောင်စီအာဘော်နိုင်ငံပိုင်သတင်းဌာနတွေကဖော်ပြပါစိုက်ပျိုးရေးနဲ့မွေးမြူရေးတက်တော့ဆိုင်ရာအရင်းအမြစ်တွေကာကွယ်ထိန်းသိမ်းရေးအသေးစားနဲ့အလတ်စားစီးပွားရေးလုပ်ငန်းတွေမှာသဘာဝပတ်ဝန်းကျင်ကိုအကျိုးပြုတဲ့အလေးထားနဲ့တီထွင်ဆန်းသစ်မှုများဆောင်ရွက်ရေးတို့အတွက်ထောက်ပံ့တာဖြစ်တယ်လို့စစ်ကောင်စီဘက်ကထုတ်ပြန်ပါတယ်။ဒီလုပ်ငန်းတွေကိုစစ်ကောင်စီဝန်ကြီးဌာန6ခုကအကောင့်ထဲပေါ်ဆောင်ရွက်သွားမှာဖြစ်တယ်လို့ကြေညာထားပေမဲ့ဘယ်ဝန်ကြီးဌာနတွေဆိုတာကိုတော့မထုတ်ပြန်သေးဘူး။အခုအချိန်လက်မှတ်ရေးထိုးခဲ့တဲ့စီမံကိန်း10နှစ်ခုမှာမြန်မာနိုင်ငံစိုက်ပျိုးရေးစည်ရဲနွမ်းပါမှုလျှော့ချရေးကုန်သွယ်ရေးစမ်းသစ်တီထွင်မှုစတဲ့နယ်ပယ်အသီးသီးဖွံ့ဖြိုးတိုးတက်မှုနဲ့ပြည်သူလူနေမှုဘဝတိုးတက်ကောင်းမွန်လာစေရေးအတွက်ကူညီပံ့ပေးတာဖြစ်တယ်လို့ရန်ကုန်တရုတ်တန်ယုံကထုတ်ပြန်ပါတယ်။ VPN ပိတ်ပင်ရေးစီမံချက်နဲ့ပတ်သက်သောသတင်းများပေါက်ကြားမှုမရှိစေရန်စစ်ကောင်စီကသတိပေးလိုက်ပြီး Facebook နဲ့VPN ကိုမပိတ်ပင်သောဆက်သွယ်ရေးဝန်ဆောင်မှုကုမ္ပဏီ6ခုကိုဒဏ်ရာအရေးယူစစ်တပ်ပိုင်းမိုင်းနယ်ဆက်သွယ်ရေးကုမ္ပဏီလဲ VPN နဲ့ Facebook မပိတ်၍အရေးယူခဲ့။အကြမ်းဖက်စစ်ကောင်စီကအကောင့်ထယ်ပေါ်လျက်ရှိသော VPN ပိတ်ပင်ရေးစီမံချက်နှင့်ပတ်သက်သောသတင်းများပေါက်ကြားမှုမရှိစေရန်စစ်ကောင်စီကသတိပေးလိုက်ကြောင်းပြည်တွင်းပုဂ္ဂလိကဆက်သွယ်ရေးဝန်ဆောင်မှုကုမ္ပဏီမှတာဝန်ရှိသူတချို့ကရန်ကုန်ခေတ်သတင်းဌာနထံစွန်လ4ရက်နေ့တွင်မြန်မာနိုင်ငံတွင် VPN ဖြင့် Facebook အသုံးပြုမှုကိုမေလ30ရက်နေ့မှစတင်ပိတ်ပင်လိုက်ပြီးစီမံချက်ကိုဒုဝန်ကြီးဘူမှုချုပ်လူမွန်ကဦးဆောင်ကဘူမှုကြီးတီဟမင်းထွန်းကကဆက် Mascot ကုမ္ပဏီမှဒေါက်တာဝင်းကျော်နှင့်တရုတ်နည်းပညာရှင်အဖွဲ့ကပူးပေါင်းဆောင်ရွက်နေကြောင်းသတင်းဖော်ပြခဲ့ကြောင်းထို့သို့သတင်းဖော်ပြပြီးနောက်စစ်ကောင်စီကဆက်သွယ်ရေးဝန်ဆောင်မှုကုမ္ပဏီများကိုအစည်းအဝေးခေါ်ယူ၍စစ်ဆေးခြင်းနောက်နောက်သတင်းပေါက်ကြားမှုမရှိစေရေးနှုတ်ဆက်နေကြရန်တတိပေးခဲ့ကြောင်းသိရှိရခေတ်သစ်မှာဇွန်လ4ရက်နေ့သတင်းဖော်ပြပြီးတော့နောက်တစ်ရက်မှာနေပြည်တော်မှာဆက်သွယ်ရေးဝန်ဆောင်မှုကုမ္ပဏီတွေအကုန်လုံးကိုအစည်းအဝေးခေါ်တဲ့ဒီလိုမျိုး VPN ပိတ်ပင်ရေးစီမံချက်တွေပေါက်ကြားတာကမဖြစ်သင့်ဘူး။နောက်နောက်အဲ့ဒါမျိုးမဖြစ်စေဖို့တတိပေးတဲ့စစ်ဆေးမှုတွေလည်းလုပ်တယ်။ဟုပုဂ္ဂလိကဆက်သွယ်ရေးဝန်ဆောင်မှုကုမ္ပဏီမှတာဝန်ရှိသူတဦးကမေလ30ရက်နေ့မှစတင်ပြီး VPN များကိုပိတ်ပင်ခဲ့ရာတွင် Facebook နဲ့ VPN ကိုမပိတ်ပင်သောကုမ္ပဏီများကိုအရေးယူခဲ့ကြောင်းထို့သို့အရေးယူခံရသည့်ဆက်သွယ်ရေးကုမ္ပဏီများတွင်စစ်တပ်ပိုင်းမိုင်းနယ်လဲပါဝင်ကြောင်းသိရှိရသည် Facebook အမပိတ်ပင်၍စစ်ကောင်စီကဒဏ်ရိုက်အရေးယူသောဆက်သွယ်ရေးကုမ္ပဏီ6ခုမှာတမိုင်တဲနှင့်အတန် IGWS3 Global Net 4 Campana 5 MBT6 AGB ISP9 Oceanway 8 Mahanet 9 Horizon Telecom သိရှိရသည်ယခုအခါစစ်ကောင်စီကဖိအားပေးမှုကြောင့်ဆက်သွယ်ရေးဝန်ဆောင်မှုကုမ္ပဏီများမှ VPN များကိုမဖြစ်မနေပိတ်ပင်ထားရကြောင်းသိရှိရသည့်ယခုနှစ်အောက်တိုဘာလတွင်လူဦးရေနှင့်တကောင်စရင်ကောက်ယူပြီး2025ခုနှစ်တွင်ရွေးကောက်ပွဲကျင်းပမည်ဟုအကြမ်းဖက်မင်းအောင်နိုင်ပြောဆိုအကြမ်းဖက်မင်းအောင်နိုင်ကယခုနှစ်အောက်တိုဘာလအတွင်းလူဦးရေနှင့်တကောင်စရင်ကောက်ယူပြီးလာမည့်2025ခုနှစ်အတွင်းရွေးကောက်ပွဲကျင်းပမည်ဖြစ်ကြောင်းပြောဆိုလိုက်သည်ယမန်နေ့မန္တလေးတိုင်းမိထီလာရှိကံတော်မင်္ဂလာခန်းမတွင်စစ်ကောင်စီဝန်ထမ်းများနှင့်တွေ့ဆုံစဉ်အကြမ်းဖက်မင်းအောင်လိုင်းကအထက်ပါတိုင်းပြောဆိုသွားခြင်းလာမည့်အောက်တိုဘာလအတွင်းလူဦးရေနှင့်တကောင်စရင်ကောက်ယူနိုင်ရေးဆောင်ရွက်လျက်ရှိပြီးလာမည့်နှစ်အတွင်းလွတ်လပ်၍တရားမျှတသည့်ပါတီစုံဒီမိုကရေစီအထွေထွေရွေးကောက်ပွဲကျင်းပနိုင်ရေးကြိုတင်ပြင်ဆင်ဆောင်ရွက်လျက်ရှိကြောင်းအကြမ်းဖက်စစ်ကောင်ဆောင်ကထုတ်ဖော်ပြော
တပြီလုံးတိုင်းတာဖြင့်ရွေးကောက်ပွဲကျင်းပမည်ဟုအမည်ကျွေးကြော်နေသောမင်းအောင်လှိုင်မှာတိုင်းပြည်အတွင်းနေမည်အများစုဆုံးရှုံးချိန်တွင်ရွေးကောက်ပွဲကိုကျင်းပ၍ရာသီနေရာများတွင်ကျင်းပလှုပ်ဆောင်သွားမည်ဟုစကားကိုပြန်ပြောင်းပြောဆိုခဲ့ရွေးကောက်ယခင်ရွေးကောက်ပွဲများကဲ့သို့နိုင်သူအကုန်ယူစနစ်မဟုတ်တော့ဘဲအချိုးကျကိုစားပြုပြစနစ်နှင့်နိုင်သူအကုန်ယူစနစ်နှင့်ခုစလုံးကိုကျင့်သုံးမည်ဖြစ်ကြောင်းနိုင်ငံရေးပါတီများအားလုံးကိုပြန်လည်မှတ်ပုံတင်ခိုင်းထားပြီးနော်ပါတီ၊ဆန်ဦးပါတီအပါအဝင်ပြည်သူလူထုထောက်ခံမှုအများဆုံးရှိသောနိုင်ငံရေးပါတီများမှစစ်ကောင်စီလက်အောက်တွင်ပြန်လည်မှတ်ပုံတင်ခြင်းမရှိပေမြန်မာနိုင်ငံမှာငြိမ်းချမ်းရေးပြန်လည်ရရှိတာကိုမြင်တွေ့လိုတယ်လို့ထိုင်းပြည်နိုင်ငံသားရေးဝင်ကြီးမာရစ်ဆန်ကီရန်ပေါင်စာကမြန်မာပြည်ပခဖြည့်ရှင်းနိုင်ရေးငြိမ်းချမ်းရေးဆွေးနွေးမှုပြုလုပ်ရာမှာထိုင်းနိုင်ငံရဲ့အခမ်းကဏ္ဍကိုအလေးထားပြောကြားလိုက်ပါတယ်ထိုင်းနိုင်ငံနိုင်ငံသားရေးဝင်ကြီးဌာနကကမာဂထပြုလုပ်တဲ့မီဒီယာတွေနဲ့တွေ့ဆုံပွဲမှာမာရစ်က Inite Thailand Rainite Thai Diplomacy အမည်နဲ့ထိုင်းနိုင်ငံရဲ့နိုင်ငံသားရေးမူဝါဒမှာသူ့ရဲ့အမြင်ကိုမျှဝေခဲ့ပါတယ်ထိုင်းနိုင်ငံရဲ့နေဆက်လုံခြုံရေးကိုတက်ရောက်စေခဲ့တဲ့မြန်မာပြည်ပခကိုနပမာဘေးကထိုင်းနိုင်ငံရဲ့တည်ငြိမ်မှုကိုခိုင်မာစေမဲ့အိန္ဒိယချင်းတိုင်းပြည်တွေနဲ့ကောင်းမွန်သောဆက်ဆံရေးထိန်းသိမ်းဖို့အရေးကြီးပုံကိုသူကထောက်ပြခဲ့ပါတယ်အိန္ဒိယချင်းတိုင်းပြည်တွေနဲ့ပတ်သက်တဲ့ထိုင်းနိုင်ငံရဲ့နိုင်ငံသားရေးမူဝါဒဟာနှစ်နည်းနှစ်ဖက်အကျိုးဖြစ်စေတဲ့ပူးပေါင်းဆောင်ရွက်ရေးကြိုးပမ်းမှုတစ်ခုဖန်တီးမဲ့နှစ်နည်းနှစ်ဖက်ငြိမ်းချမ်းရေးအပေါ်အလေးထားသင့်ပါတယ်လို့သူကပြောပါတယ်မြန်မာပြည်တွင်းစစ်ကထိုင်းမြန်မာနယ်စပ်ကိုတက်ရောက်မှုဖြစ်စေခဲ့ပြီးနယ်စပ်လုံခြုံရေးတည်ငြိမ်တာနဲ့ထိုင်းနယ်စပ်တွေမှာစစ်ပွဲအကျိုးတက်ရောက်မှုလျှော့နေစီရာကြောင့်ထိုင်းနိုင်ငံကမြန်မာနိုင်ငံမှာငြိမ်းချမ်းရေးပြန်လည်ရရှိတာကိုမြင်တွေ့လိုတယ်လို့ငင်းကဆိုပါတယ်။လုံခြုံရေးဧရိယာမှာကျွန်တော်တို့မြန်မာနိုင်ငံကိုညှိစားပေးရပါမယ်။မြန်မာပြည်ပခကိုထိထိရောက်ရောက်ဖြည့်ရှင်းနိုင်မယ်ငြိမ်းချမ်းရေးတွေ့ဆုံဆွေးနွေးမှုဖြစ်လာရေးမှာထိုင်းနိုင်ငံကအရေးပါတဲ့တိုင်းပြည်တစ်ခုအဖြစ်ပါဝင်လိုပါတယ်လို့မာရစ်ကပြောပါတယ်လူသားချင်းစာနာမှုအကူအညီကအရေးကြီးပြီးကျွန်တော်တို့ဒီနယ်ပယ်မှာဆက်လက်တွန်းအားပေးမှာဖြစ်ပေမဲ့အဖွဲ့အစည်းတိုင်းကိုလက်သင့်ခံဖို့လိုအပ်ပါတယ်တိုက်ပွဲတွေရပ်တန့်တာကိုကျွန်တော်တို့မြင်တွေ့လိုပြီးအစိုးရရဆုံးကိစ္စလည်းဖြစ်ပါတယ်မြမအရေးဟာထိရှားလွယ်လို့အေးအေးဆေးဆေးဖြည့်ရှင်းရမယ်ဆိုတာကိုမှတ်ထားရပါမယ်လို့သူကဆက်ပြောပါတယ်တရားမဝင်စီးပွားရေးလုပ်ငန်းတွေအွန်လိုင်းငွေလိမ်ကိုင်းတွေနဲ့ငွေရစေဝါတိုက်ဖျက်ရေးမှာထိုင်းနိုင်ငံကမြန်မာနဲ့လက်တွဲဆောင်ရွက်ဖို့လိုအပ်တယ်လို့သူကဆိုပါမြန်မာနိုင်ငံကောင်စီတပ်ဖွဲ့ဝင်50ဦးသေဆုံးမြန်မာဇွန်လ15ရက်နေ့ရရှိထားသောအချက်လက်များအရစစ်ကောင်စီတပ်ဖွဲ့ဝင်50ဦးသေဆုံးကြောင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့များ၏ထုတ်ပြန်ချက်နှင့်ပြောဆိုချက်များအရသိရှိရသည်။ရန်ကုန်နေ့စဉ်စစ်သားသေဆုံးမှုစရင်းများကိုထုတ်ပြန်ရာတွင်ဒေသကာကွယ်ရေးတပ်ဖွဲ့များ၏ထုတ်ပြန်ချက်များနှင့်ပြောဆိုချက်များကိုစုစည်းဖော်ပြရခြင်းဖြစ်ပြီးမြေပြင်အခြေအနေတွင်အမှန်တကယ်စစ်သားများသေဆုံးမှုရှိမရှိ